ယနေ့ရန်ကုန်မြို့တော်သတင်းဆောင်ကနေတင်ဆက်ပေးမှာကတော့89နှစ်မြောက်တက်မတော်နေကိုကျူးကျူးကုန်ပြီးတော့အပြင်ဝေဇန်နေရာလမ်းပြည်သာရလမ်းဆုံမှသူဝနာတရာအထိဖွံ့ဝဲခန္ဓာကျင်းပတဲ့တင်ဖြစ်ပါတယ်။89နှစ်မြောက်တက်မတော်နေကိုကျူးကျူးကုန်ပြီးတော့အပြင်ရန်ကုန်မြို့တော်စီမံသားရေးကော်မတီအင်ဂျင်နီယာဌာနလမ်းနေတရာမှကတ္တရာကွန်ကရစ်ထပ်ပိုးလာခင်းလမ်းအစင်းမြင့်တင်ဆောင်ရွက်ခဲ့တဲ့ဝေဇန်နေရာလမ်းပြည်သာရလမ်းဆုံမှသူဝနာတရာအထိဖွံ့ဝဲခန္ဓာကိုမက်ရှလာ9ရက်နေ့နောက်ပိုင်းကအစူပါလမ်းမှာကျင်းပကြောင်းသိရပါတယ်။အခမ်းအနားသို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းနှင့်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝန်ကြီးများရန်ကုန်မြို့တော်စီမံသားရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးဘုထေဒုတိယမြို့တော်ဝန်ကော်မတီဝင်များဌာနမှုများဝန်ထမ်းများနှင့်ဒေသခံပြည်သူများတက်ရောက်ကြပါသည်။ရှေးဥစွာလမ်းဖွံ့ဖွဲ့ခန္ဓာအားရန်ကုန်မြို့တော်စီမံသားရေးကော်မတီအထူးရင်မှုဥညွန့်ဖေးနှင့်ဌာနမှုများကဖေးချုပ်ပြန့်ဖွင့်လှစ်ပေးကြပါသည်။အဲဒီနောက်တိုင်းဒေသကြီးဝန်ကြီးချုပ်နဲ့တက်ရောက်လာကြသူများစုပေါင်းကတပ်ပုံရိုက်ကူးကြပြီးအစုပါလန်အားဖြတ်တန်းကြည့်ရှုကတိုင်းဒေသကြီးဝန်ကြီးချုပ်ကဒေသခံပြည်သူများအားရင်းနှီးနှီးနှုတ်ဆက်ပါတယ်။အစုပါဝေဇန်နေရာလည်းဟာမယန်းကုန်းမြို့နယ်အုပ်ပုံစိတ်တရာမှတင်ငန်းချုံမြို့နယ်သူဝနာတရာဟောင်းထိလမ်းရှိ 24,912 ပေးရှိပြီးရန်ကုန်မြို့ရဲ့အဓိကကျသောလမ်းမကြီးဒလန်တွင်ပါဝင်တာဖြစ်လို့2012-2013ပိုင်းတိုင်းနှစ်တွင်၆လမ်းသွားလမ်းမကြီးဖြစ်ဆောင်ရွက်ခဲ့ပြီးအင်ဂျင်နီယာဌာနလမ်းနှင့်တရာအနေဖြင့်ဗန္ဒာရီနှစ်များလိုက်ဗန္ဒာငွေရရှိမှုဝန်မူတည်ပြီးလမ်းပြုပြင်အစိမ့်မြင့်တင်ခြင်းများဆောင်ရွက်လျက်ရှိရာဝေဇန်နေရာလမ်းကို2020-2023ပိုင်းတိုင်းနှစ်တွင်အုပ်ပုံစိတ်တရာမှပြည်သာရလမ်းဆောင်သည့်လမ်းရှိ 18,293 မီအားကတ္တရာကွန်ကရစ်ထပ်ပိုးလာခင်းလမ်းအစိမ့်မြင့်တင်ဆောင်ရွက်ခဲ့ပါသည်2023-2024ပန်းနာနှစ်တွင်ပြည်သာရလမ်းဆုံမှသူဝနာတရာအထိအရှိ 8,439 ပေအားကတ္တရာကွန်ကရစ်ထပ်ပိုးလွှာခင်းလမ်းအစင်မြင့်တင်ဆောင်ရွက်ကဖွင့်လှစ်ခဲ့ခြင်းဖြစ်ကြောင်းလည်းသိရပါပါတယ်ရှင်။ဒီသတင်းကိုတော့စမ်းချုံဦးကပြပူလာတာပါ။ဆလတ်တင်ဆက်မယ့်သတင်းကတော့ရွက်ွက်ကျဲအုပ်ချုပ်ရေးမှုများ၊ရာအိမ်မှုများ၊တာဝန်ထမ်းဆောင်စဉ်အလွယ်သုံးစားမှုများ၊အခရီးလိုက်စားမှုများမရှိစေရေးတာဝန်ရှိသူစစ်စင်ကကြံစည်ဆောင်ရွက်လိုအပ်တဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရဘုံဝင်ကြီးချုပ်နဲ့တိုင်းဒေသကြီးအဆင့်ဌာနဆိုင်ရာတာဝန်ရှိပုဂ္ဂိုလ်များ၃မြင်းဆောင်2024လုပ်ငန်းညှိနှိုင်းအစည်းအဝေးအားမက်ရှလာ6ရက်မိုးလယ်ပိုင်းကတိုင်းဒေသကြီးအစိုးရဖွေုံမင်္ဂလာခမ်းမောင်းတွင်ပြုလုပ်ကြောင်းသိရပါရယ်။ရှေးဦးစွာဖေဖော်ဝါရီလ5ရက်ကပြုလုပ်တဲ့၄မြင်းဆောင်2024အစည်းအဝေးဆုံးဖြတ်ချက်များအပေါ်ဆောင်ရွက်ပြီးစီမှုများအားတာဝန်ရှိသူတို့ကဖကြားရှင်းလင်းတင်ပြပါရယ်။အဲ့ဒီနောက်တိုင်းဒေသကြီးဝင်ကြီးချုပ်ဦးစိုးသိန်းကအမစကားပြောကြားရာဌာနဆိုင်ရာတာဝန်ရှိပုဂ္ဂိုလ်များအနေနဲ့ဌာနအသီးသီးအလိုက်ပြည်အောင်စုဘတ်ဂျက်နဲ့တိုင်းဒေသကြီးဘတ်ဂျက်တို့ဖြင့်ဆောင်ရွက်နေသောစီမံကိန်းလုပ်ငန်းများတက်မှတ်ကာလအတွင်းအချိန်မီပြည်စီနိုင်ရေးကြံပေးဆောင်ရွက်ကြရန်နှင့်လုပ်ငန်းများအလုံးလှုပ်ထုံလုံနေနှင့်အညီဆောင်ရွက်ကြရန်အထူးမှကြားလိုကြောင်းရက်ွက်ကြေးရအုပ်ချုပ်ရေးမှုများရှာအိမ်မှုများတာဝန်ထမ်းဆောင်စဉ်အတွင်းအလွယ်သုံးစားမှုများအခရီးလိုက်စားမှုများမရှိရန်ဥပဒေလှုပ်ထုံလုံနေနှင့်အညီရုံးလုပ်ငန်းများဆောင်ရွက်ရန်တာဝန်ရှိသူအစဉ်အဆက်ကကြံပေးဆောင်ရွက်ရန်လိုအပ်ကြောင်းဌာနဆိုင်ရာတာဝန်ရှိပုဂ္ဂိုလ်များအနေနဲ့ဌာနရဲ့လုပ်ငန်းများအကောက်အထည်ပေါ်ဆောင်ရွက်တွင်အခက်အခဲများရှိပါကတင်ပြကြရန်နှင့်လုပ်ငန်းခန္ဓာများနှင့်ဆက်လင်းပြီးအစီအဝေးတွင်ပူးပွေလင်းဆွေးနွေးရန်ပြောကြားပါရစေ။အဲဒီနောက်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အတွင်းရေးမှူးဦးညီညီမင်းကနိုင်ငံတော်စီမံအစိုးရကောင်စီပြည်အောင်စုအစိုးရအဖွဲ့ယုံနှင့်ဝန်ကြီးဌာနများရဲ့လက်ညွှန်းချက်များညွှန်ကြားချက်များအားဖတ်ကြားရှင်းလင်းတင်ပြပါရစေ။ဆလဘီလူဝင်မှုကြီးကြေးရေးနှင့်ပြည်သူအင်အားတာနေသားကြီးဦးစီးမှုဥပမောင်တန်ကကျူးကျော်နေထိုင်သူများအားပန်ခေစီမံချက်များဖြင့်အိမ်အောင်စုလူဦးရေစည်ရင်နဲ့ကန်ဆောင်တဲ့အခြားကတ္တမျိုးထုတ်ပေးနိုင်ရင်းနဲ့ဆက်လင်းပြီးရှင်းလင်းတင်ပြပါရစေ။အဒီနောက်တာနေသားကြီးရသုံးမှန်ချင်းငွေစင်ဦးစီးဌာနနဲ့တာနေသားကြီးစီမံကိန်းဦးစီးရေးဦးစီးဌာနတို့မှတာဝန်ရှိသူများကလုပ်ငန်းခန္ဓာများအလိုက်ရှင်းလင်းတင်ပြကြပါရစေ။ဆလဘီတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးများနဲ့တိုင်းဒေသကြီးဌာနဆိုင်ရာတာဝန်ရှိပုဂ္ဂိုလ်များကလုပ်ငန်းခန္ဓာများအလိုက်ဆွေးနွေးတင်ပြကြပါရယ်။အဲဒီနောက်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကညီကုန်းချုပ်စကားပြောကြားရာတိုင်းဒေသကြီးဌာနဆိုင်ရာတာဝန်ရှိပုဂ္ဂိုလ်များအနေဖြင့်ရုံးပဝင်ခြင်းတရှိတရတရရေးအပတ်စဉ်ဆောင်ရွက်ကြရန်မိဘအနေအထားပြုရန်လုပ်ငန်းများဆောင်ရွက်ရာတွင်ညှိနှိုင်းပေါ်ဆက်ပြီးဆောင်ရွက်ကြရန်နှင့်လိုအပ်သည့်များမှာကြားကြောင်းသိရပါရယ်။ဒီသတင်းကိုတော့စမ်းချုံဦးကပြပို့ထားပေးဖြစ်ပါရယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့ရန်ကုန်တိုင်းဒေသကြီးလူငယ်ရေးရာကော်မတီမှကြီးမှုကျင်းပတဲ့တိုင်းဒေသကြီးအဆင့်ကင်းတောင်ဒီပြသင်တန်းဆင်ပွဲအခမ်းအနားကျင်းပတဲ့တွင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးလူငယ်ရေးရာကော်မတီမှကြီးမှုကျင်းပတဲ့တိုင်းဒေသကြီးအဆင့်ကင်းတောင်ဒီပြသင်တန်းဆင်ပွဲအခမ်းအနားမတ်လ6ရက်ညနေပိုင်းကအလုံမြို့နယ်အမှတ်၄အခြေခံပညာအထက်တန်းကျောင်းသီရိယတနာခမ်းမမှကျင်းပကြောင်းသိရပါတယ်။ရှေးဦးစွာရန်ကုန်တိုင်းဒေသကြီးလူငယ်ရေးရာကော်မတီဒုတိယဥက္ကဋ္ဌရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့လူမှုရေးရာဝန်ကြီးဦးထေအောင်မှသင်တန်းစဉ်အမှာစကားပြောကြားပါရယ်။
Arina YMBA, Botabada, Kaliana Shua Atema, Down Shidu Uga, Kena Lungemia Dre, Tishemia Ludaya, Shanghai Didaji, Lungaya Comedy, Tutia Gota, Shanghai Didaji, Lumia Wenziga, Lakamari, Celebi, Lungaya Comedy, Tutia Gota, Tiny Daji, Lumia Wenziga, Tiny Daji, say, Kena Libia, Sia, Tenama, Tenana, Tenandumia, Tenan Selamia, Pia Jaune, Suba, Tiny Daji, say, Kena Libia, Tenandu. Nearly, Tao no pit, then another, then I do. Near Tau Salu, dear Kerry, the Avarishin. Did the ring or a center who got people Laraba?